ဖိုးကျော်အောင်စံမြစီကျေးရုံးတို့ပြည်နာနယ်ပတ်သက်လို့ငါးပွင့်ဆိုင်တွေ့ဆုံဆွေးနွေးပွဲမဆတင်ပြီးမလ19ရက်နေ့မနက်ပိုင်းမှာချေးရုံးစိုက်ထူထားရာကန္နာဟီဝွန်ပန်းချံပေးလူသားလမ်းမှာတန်ဆူးကျိုးအရန်တားရီထက်မှန်ချတာပြီးလုံချုံရေးတုံ့ပြန်မှုတွေလည်းရှိနေတယ်လို့လိုင်ကော်မြို့ခံများထံမှသိရပါတယ်လူကြီးကပန်းချံဘေးပတ်လေကခိုင်းလို့ကနေရဖြစ်ပြီးဘာကြောင့်လဲဆိုတာကတော့မသိရဘူးလို့တန်ဆူးကျိုးအရန်တားများကနေတဲ့တာဝန်ကျရဲဝန်ထမ်းတို့ကပြောပါတယ်ဘိုးချုပ်ကျေးဇူးသူကိစ္စနဲ့ပတ်သက်ပြီးကရင်ပြည်လူငယ်အင်အားစုများကကရင်ပြည်နယ်အစိုးရသို့မလ12ရက်နေ့ကနောက်ဆုံးသတိပေးစာထုတ်ပြန်ပြီးနောက်မြင်းစီကျေးရုပ်ထားရှိရာပြည်သူပိုင်းကန္နာဟီဝွန်ပန်းချံကိုမလ14ရက်နေ့ညနေပိုင်းကလေးကလုံချုံရီတုံ့မြင့်ရန်ပြင်ဆင်နေတာကိုတွေ့ရတယ်လို့မြို့ခံများထံမှသိရပါတယ်ပန်းချံစီယိုများပေါ်မှာလှော့သွားစိတ်တန်ဆူးကြိုများပက်လဲတက်ဆင်ခြင်းကျေးရုံစိုက်ထူရာအုတ်ခုံလေးဘက်ပက်လဲမှာ CCTV များတက်ဆင်ခြင်းအပြင်လုံချုံရေးတာဝန်ကျရဲဝန်တပ်များကိုတိုးမြင့်ခဲ့တာဖြစ်တယ်လို့သိရပါတယ်။ KNB လူငယ်အင်အားစုတပိတ်ကော်မတီငြိမ်းချမ်းရေးဗဟိုဌာန NRPC KNB မျိုးသားတိုးတက်ရေးပါတီ KNBB ကရားပြည်နယ်အစိုးရအဖွဲ့ကျေးရုပ်ဖြစ်မြောက်ရေးကော်မတီတို့ဟာမလ20ရက်နေ့မှာကျေးရုပ်ပြဿနာနဲ့ပတ်သက်လို့တွေ့ဆုံဆွေးနွေးကြမှာဖြစ်တယ်လို့သိရပါတယ်။